Hello, hello, my people. Poor man, Chengan is just about it. So Chelsea got out. Just that Lutango, Wigwaman, Nagu, Tongu, and Nine, Bobby, Nine, Billy, Kajero, Premier League, that Crystal, Billy, Bowen. Now, boys, that Nine, Billy, Nathan, and Tongu, that thing heavy, bro. So Chelsea in a deep work, that dog, Gukan, Kongi, and Bobby. Paru, let's go. Good map, it, Petru, Beach, that Makage, who solution. Chelsea, my pet, and I tattoo on it. The Yara, being show my show one in the Nitamu. Chelsea, about which no gene, Lutan, Lauti, Pine, a coin idiot, Nyay, Yaget, I'm home. အဲ့တော့ချယ်ဆီကိုကြည့်မယ်ဆိုရင်ချို့ချို့ကောင်းတဲ့ဂစားမာတွေရှိပါတယ်ချယ်ဆီရဲ့ဘက်မှာဒါပေမဲ့လို့ခံစစ်ကတော်တော်ကိုကျွန်တော်တို့အနေနဲ့ဒီတိတ်ပြီးတော့ဘောနော်ဒီလွယ်ကူတဲ့ဂိုးတွေကိုလွယ်ကူခွင့်ပြုနေရတော့မယ်ဗျာနော်နောက်တန်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ ဒါပြင်တိုင်မန်နဲ့လုံးနေပါရင်ချယ်ဆီဘက်ကတော်တော်လေးတော့ကျွန်တော်တို့အနေနဲ့တတ်တာရရခဲ့တယ်ပြောလို့ရမယ်ဆိုတော့လူတန်ရဲ့ဘက်သက်ပြီးအသုံးပြုရင်လူတန်မှာအရင်အန်ဒီရဲ့များတဲ့အရာတခုရှိတယ်အဲ့ဒါကဒေါင်းငံဘော်တွေကနေပြီးတော့ဂိုးတွေသွင်းတာပေါ့နော်ဒီလိုမျိုးတွေကဆက်ပလေးတွေကနေပြီးတော့ဂိုးသွင်းတာကလူတန်ဟာတော်တော်လေးကောင်းနေတယ်မှာပါတယ်အဲဒီဖန်နင်းမှာတော့မကောင်းဘူးပေါ့နော်
ီမှန်တာတိုင်းဒီမှန်တာပြီးလို့ရှိရင်ပက်ထရိုဗစ်ပုတ်ပြီးတော့တိုင်းဒီမှန်ထွက်လာတာဒိုင်မျိုးတွေပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကလူတန်ရဲ့ဘက်ကအေရီယာထဲမှာအဆုံးသက်နိုင်မှုအားနေတာပေါ့ကစားမားတွေရဲ့ position နေမှန်မှန်တာဒါမျိုးတွေကတော်တော်လေးကိုပြဿနာကြီးရမဟုတ်လို့ရှိရင်တော့သူတို့အနည်းဆုံး3-4ခုလောက်ရအာမှာလူတန်ရဲ့ဘက်ကလူတန်ကတခုတော့ရှိရကျွန်တော်တို့ဒီပွဲမှာမဟုတ်ဘူးပေါ့နော်အသင်းကြီးတွေနဲ့တွေ့တဲ့ပွဲစဉ်တိုင်းမှာအမြဲတမ်းဒုက္ခပေးတယ်ဗျာဘယ်တော့မှဂိုးပြတ်တယ်ဆိုတော့ကျွန်တော်တို့တိတ်မရှိဘူးပေါ့နော်မန်ချက်စတာစီးတီးဆိုလို့ရှိရင်လည်း 1-2 ပဲလာမြင်နော်စီးတီးဆိုလည်း 1-2 ပဲယူနိုက်တက်ဆိုလည်း 1-0 ပဲပြီးလို့ရှိရင်ချယ်ဆီလည်းအခု 2-3 ပဲအာဆင်နယ်လည်းကျွန်တော် 3-4 ပဲဆိုတော့တော်တော်လေးကောင်းတဲ့တွေမှာပါတယ်လူတန်ရဲ့ဘက်ကဒါတို့ဒီစီးနဲ့နိုင်နေတယ်ဆိုတဲ့အခါမျိုးကျတော့ဒီချယ်ဆီရဲ့ဘက်ကအေးအေးဆေးဆေးပုံစံမျိုးမျောလင်းခဲ့ပြီပဲတကယ်တမ်းကအဲ့ဒီတီးစီးမတိုင်ခင်မှာကလေးကတချို့ quality chance တွေကျွန်တော်ရနေတာဒါတော့မှတချို့ twin ခဲ့တဲ့တလုံးစလို့ချင်းလူကျွန်သွားလို့ချယ်ဆီတော်တော်လေးတက်တာသွားတာဒါကြောင့်မနော်လူတန်ရဲ့ဘက်ကတော့တို့တိုက်စစ်ပိုင်းကဒီထက်ပိုပြီးတော့ဗောနော်ဒါကောင်းတင်တယ်လို့ကျွန်တော်တို့ယူဆရတယ်ဗျာဒီနေ့ပွဲစဉ်မှာတည်ရအနည်းဆုံးရမယ့်ကတို့မရခဲ့ဘူးဒီမှာဗောနော်ဒီတော်လေးကောင်းတဲ့ကစားမားတွေရှိတယ်ဗျာ။တာဟိတ်ချောင်းတို့ဘာလို့ဆိုလို့ရှင်လည်းဖြတ်တင်ပေါ်တွေကျွန်တော်တို့ကောင်းတယ်။နော်ဒော်ရတီလို့ဆိုလို့ရှင်တော်လေးကောင်းတယ်လို့ကွင်းလည်းမာတယ်။ရော့စ်ဘာကလီကအဲကောင်းနေပြီမဲ့တခြားနေတွေကြလို့ရှင်ဒီကစားမားဖြစ်သူကဘောလုံးအရန်ကင်လွန်းတာတွေကျွန်တော်တို့ရှိတယ်ဗျာ။ဒါလေးတွေတော့ပြဿနာပဲ။နော်ဆိုတော့လူတန်ရဲ့ဘက်ကနောက်ခံကစားမားတွေကတော့ဟိုအမားတွေပါကြီးကျူးလွန်ကြတယ်ဗျာ။ဒီကိုပယ်မာရဲ့ပထမလုံးဆိုလို့ရှင်တော့ကျွန်တော်တို့ကနောက်တန်းမှားလို့ကျွန်တော်ပြီးလိုက်ရတဲ့အလုံးပေါ့နော်။ကိုပယ်မာဒီနေ့ပွဲတင်မှာတော်လေးကောင်းပါတယ်ကစားသွားတာ။ပြန်ကလူတန်အနေနဲ့ကျွန်တော်တို့ကအချင်းကြီးကမကောင်းဘူးဗောနော်အနေဆုံးတည်ရခဲ့တဲ့ပုံစံမျိုးမှာသူတို့တည်ရအောင်မယူနိုင်ခဲ့ဘူးဆိုတော့ဒီဘက်ကချယ်ဆီကိုကျွန်တော်ကြည့်ရင်ချယ်ဆီကနီကလက်ဂျက်ဆင်ကဒီနေ့ပွဲစဉ်မှာလူလူတူလူကစားသွားတယ်တိုက်စစ်မှာနေရင်တော့ဒီကောင်ကဂိုးမရဘူးเนาะတိုက်စစ်မှာနေဒီကောင်ဂိုးမရဘူးဆိုတော့ဒီနေ့ပွဲမှာလည်းသူ့ကိုတိုက်စစ်ပစ်ထားတာမရှိဘူးပဲကျွန်တော်တို့အဲဘရူဂျာကိုထုတ်ပြီးတော့ဗောနော်ဘရူဂျာကိုထုတ်ပြီးတော့ကျွန်တော်တို့ကအန်ကူကူကိုလားမသိဘူးသူတို့ထည့်တယ်ထည့်တဲ့ခါတောင်မှဒီနီကလက်ဂျက်ဆင်နေနဲ့တိုက်စစ်ကိုသူမရွှေ့ရအောင်သူ left wing မှာပဲသူနေရတယ်ခရစ်စတိုဘန်အန်ကူကကျွန်တော်တို့ရွှေ့ရယ်ကိုပင်မာတို့ဗောနော်ဒီမူရီခီတို့ကဒါနံပါတ်10နဲ့ကျွန်တော်တို့ညာတောင်မှာနေတာဆိုတော့နီကလက်ဂျက်ဆင်ကအဲ့တောင်မှာထားတဲ့အခါမှာဒီနေ့လူတူလူပဲကစားသွားတာမလီနော်အခုမှပဲဘောလုံးသမားပုံစံပေါက်တော့တယ်တကယ်ကစားတာတိုက်စစ်မှာဆိုဒီကောင်ဘယ်တော့မှဂိုးမရဘူးလေတကယ်တကယ်အပိုင်အလုံးနေလေဂိုးကမသွင်းနိုင်ဘူးဆိုတော့သူကစားချင်နေဗောနော်ဒီတယောက်ချင်းဖြစ်ကြုံမှုတွေပြီးလို့ရှင် dribbling လောက်တာမျိုးတွေကနေပြီးတော့ကစားတာသူကစားသွားတယ်ဒီနေ့ပွဲစဉ်မှာ Jensen ကတော်လေးကောင်းနေတယ်မှာပါပါတယ်เนาะဒါပြင်ဒီကလက် sorry ပါဒီ Kobe မှာရဲ့ဒုတိယ goal ဆိုလို့ရှင်လည်းပဲထိုးပစ်လိုက်တယ်တော်လေးကောင်းတယ်အခု Kobe မှာကိုတိုင်းကလည်းအဲ့ဒီလုံကိုအတွင်းသွားတာတော်လေးကောင်းနေတယ်မှာပါတယ်ပင်မာကကျွန်တော်တို့ဒီ Manchester City ကနေပြီးတော့ Chelsea ကိုရောက်ကြတဲ့ကဒီ goal ပါဝင်ပတ်သက်မှု Chelsea တင်းမှာလက်ရှိအများဆုံးကစားမှာဗျာဒါဟာ Chelsea အတွက်အမှန်ကန်လိုအပ်နေတဲ့ကစားမှာမျိုးပေါ့เนาะသို့တော်လည်းပဲကျွန်တော်တော့ဒီကိုပယ်မှာဆိုတော့မျိုးပယ်မှာနှစ်ကူးသွင်းခဲ့တယ်ဆိုရင်ကျွန်တော်ဒီနေ့ပွဲမှာအဲ့ဒီမူရီကီတို့ဘာလို့တော့မှပို့ပြီးတော့သဘောကျတယ်ကျွန်တော်ဒီပွဲမှာမဟုတ်ဘူးပြည်သေးလားမူရီကီကစားတာကထိရောက်မှုကကျွန်တော်တို့တော်တော်လေးရှိတယ်ပယ်မှာကတော့ရောက်ကလေးကချယ်ဆီကိုဒီနေ့မဟုတ်ဒီနေ့အကျိုးပြုနေတာဆိုတော့သူနဲ့တွဲဘက်ကလိုတယ်ဗျာဒီနေရာမှာကျွန်တော်စတာလင်းကိုထားကစားတယ်မူဒရစ်ကိုထားကစားတယ်ဘယ်လိုမှအဆင်မပြေဘူးပေါ့နော်မပြေတဲ့အချိန်မှာကျွန်တော်ဒီမူရီကီတို့ဘာလို့ကတော်တော်ကောင်းကောင်းကစားပြနေတယ်လို့ကျွန်တော်ယူဆတယ်ချယ်ဆီတင်းရဲ့တောင်ပံကစားမတွေထဲမှာတယောက်ချင်းဖြစ်ကြုံမှုမှရောဖြစ်ဖြစ်เนาะကျွန်တော်တို့ဒီတိုက်စစ်ပံပူးမှုတွေနေရာမှာလည်းဖြစ်ဖြစ်မူရီကီကတော်တော်လေးကောင်းနေတယ်မှာပါတယ်လို့ effort တွေလည်းဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်
ချက်သားမားတွေဆိုလို့ရှိရင်ဗျာဒီနောက်တန်းကြီးရဲ့ပေါ့နော်ဒီ sporting ပေးမှုမှပေးတာတွေရှိမှသူတို့ကအဆင်ပြေတာမူဒီကီကအဲ့လိုမဟုတ်ဒီနေ့ကစားသွားတာကတော်တော်လေးပေါ့နော်ထိရောက်မှုရှိတယ်လို့တယောက်ချင်းဒီ individual performance တွေရလည်းမဆူဘူးဗျာနော်ဆိုတော့ Chelsea မှာကလက်ရှိဒီတိုက်စစ်ကစားမားတွေကပဲတော်တော်ကိုထိရောက်မှုရှိခဲ့တယ်ပြောရမယ်ဒီကလေးဂျက်ဆင်ခရူပေမာနဲ့ကျွန်တော်ဒီမူရီခီ၃ယောက်ကပေါ့နော်တော်တော်လေးကောင်းခဲ့တာဒီနေရာမှာချဲစီတိုက်စစ်ကဘရိုဂျာလည်းအဆင်မပြေဘူးဗျဒုတိယပိုင်းခရစ်စတိုဖာအန်ကူကူဝင်လာလည်းပဲတိတ်ပြီးတော့ကျွန်တော်ဘာမှမတွေးခဲ့ရအောင်နောက်သူတပိနောသူဝင်လာတဲ့မိနစ်နောက်ကျတာသူတို့က3-0ဖြစ်နေတယ်ဆိုတော့ပေါ်ဆားတယ်လို့ကျွန်တော်ဖြစ်ပြီးတော့ဂိုးကြီးပြန်ပြရတဲ့အခါမှာခန်းစစ်ကူပဲတအားအာယုံဆိုင်နေရတာဒီလူမျိုးတွေကြောင့်အန်ကူကူတို့ဘာတို့ကအများကြီးတောင်လုံးပိုင်ခွင့်မရှိခဲ့ဘူးကွင်းလယ်မှာကဒီကျွန်တော်တို့ဒီနေ့ပွဲမှာတော့ထူးထူးခြားခြားတိတ်ပေါ်တဲ့ကစားမှတော့မရှိပါဘူး။ဒါပေမဲ့လို့ဂယ်လန်ကာကတော့ဂယ်လန်ကာပဲ။ကောင်းနေစေပဲကွန်နာဂယ်လန်ကာတို့ကနော်။ဘေးမှာဆိုလို့ရှိရင်ကျွန်တော်လက်ရှိမှာအန်ဇိုတို့ဘာလို့တော့မှအရင်ရောက်နေပြီဗျာ။နော်အန်ဇိုနဲ့အကယ်လို့အန်ဇိုကိုပွဲထွက်လူစင်မှာထည့်မယ်ဆိုလို့ရှိရင်လည်းဂယ်လန်ကာကတော့မထုတ်ခံရဘူးသေးကြတယ်။ဒီတယ်မလားလက်ရှိဟိုကန်စီတို့ဘာလို့ကပုံမှန်ပဲကစားနေတာဗျာသိလား။ဟိုတန်တရာတန် effect ကိုမပြနိုင်ဘူး။နော်တန်တရာတန် effect ကိုမပြနိုင်ဘူး။တန်တရာမှာမဟုတ်ဘူးဗျာ။ချဲစီးကအော်ဒါကြောင့်ဝယ်ထားပါလားဆိုတဲ့ performance မျိုးလည်းသူမပြနိုင်ဘူး။ပြီးခဲ့တဲ့ရာသီကအန်ဇိုလို့မဟုတ်ဘူးဗျာပြီးခဲ့တဲ့ရာသီကအန်ဇိုကိုကျွန်တော်တို့ကြည့်ရင်ချဲစီတိုင်ပက်နေတဲ့တော့မှအန်ဇိုနဲ့ပတ်သက်ပြီးတော့ပြောရင်မကောင်းတာခက်ရှားရှားဗျာဒါမျိုးပေါ့နော်အခုလက်ရှိကအဲ့လိုမဟုတ်ဘူးကွာကန်စီတူတို့ဘာလို့စီကနေဘာမှမတွေးရပုံမှန်ပဲသူ့ဘေးမှာအဲ့ဒီတည်းမှာမှကျွန်တော်တို့ဒီကော်နာဂယ်လန်ကာတို့ဘာလို့ကအမှန်ကန်ကောင်းပြနေတာဗျာနံပါတ်အီမှာပဲပို့ဖို့သူကိုနော်ကန်စီတူတမမို့အန်ဇိုနဲ့ပဲတွဲကစားကစားနော်သူတို့နှစ်ယောက်စလုံးပါလို့နံပါတ်10လို့ကိုပဲပြောင်းကစားကစားရဝါရိတ်ဒီနော်ပြီးလို့ရှိရင်ဘောကယ်ရီစ်ဒီကျွန်တော်တို့ရဲ့တက်ကယ်စ်ဘိုင်းဒီမှာတော့ဒီကော်နာဂလန်ကကအတိုင်းအတာတစ်ခုကြီးစိတ်ချရတယ်။ဒါအပြင်ကော်နာဂလန်ကကိုရောင်းမယ်ဆိုတဲ့အတန်တူတဲ့ချက်စီကတောက်လျှောက်ထွက်နေတယ်ပေါ့နော်။ချက်စီရဲ့ကပတိန်ပြားနော်တောက်လျှောက်ထွက်နေတယ်။ဆိုတော့ချက်စီရဲ့ဘက်ကကော်နာဂလန်ကကိုရောင်းရင်တော့တော်တော်ကိုကျွန်တော်နောက်နောက်ကြီးကြီးရလိမ့်မယ်လို့ကျွန်တော်ထင်တယ်။ဂလန်ကကချက်စီတင်းရဲ့ကွင်းလယ်မှာလက်ရှိအလုပ်ဖြစ်နေတဲ့အကြောင်းရင်းတစ်ခုပဲနော်။ခန်စစ်ကတားဆူးတဲ့နေရာမှာပါတယ်ဒီလား။ခန်စစ်ကတားဆူးတယ်ဆိုတာဘယ်လိုပြောမလို့။ဟိုချက်စီကတခုရှိတယ်ဗျာဒီလား။ကျွန်တော်တို့ပြိုင်ဘက်ကိုပေါ့နော်။ဒီသူတို့ကအမြဲတမ်းဘောလုံးထိမ့်ချုပ်ပြီးတော့ကစားကျင်တာဆိုတော့ကျွန်တော်တို့ကချဲစီရဲ့ခံစစ်အားနေတာကြီးတိတ်မြင်ရမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့တကယ်တမ်းအရသူတို့ကဘောလုံးကြီးကင်ကစားနေတာနော်ဘောလုံးကြီးခြေထားကစားနေတာဖြစ်တဲ့တွေ့သူတို့ရဲ့ပမာကမသိရင်သူတို့ performance ကအမှန်ကန်ကောင်းနေတဲ့ပုံစံမျိုးတကယ်တမ်းချဲစီနောက်တန်းမှာ structure ပိုင်းအတားအားနေတယ်။အစွန်ကစားမားတွေမှာဆိုလို့ရှိရင်လည်းပဲ positioning ကစားရင်တော့အဆင်ပြေတယ်။ညဒီဘက်နေမိုင်းမှာဆိုလို့ရှိရင်ဖြတ်တင်ဘောတွေကိုမတားနိုင်ဘူး။အခုလက်ရှိဒီပွဲကိုကျွန်တော်ကြည့်ရင်သူတို့အရန်ချိဖြစ်တဲ့ကိုယ်တွေတအားပေးရတာနော်ဒါတော့မှသူတို့တည်ရင်မကြတာတော့လိကန်ကောင်းနေဆိုတော့ဒါကိုပြောတာဗျာအဲဒီ box ထဲမှာဆိုလို့ရှိရင်လည်းလာသည်များဖြတ်တင်ပေါ်တွေကို box defending ကျွန်တော်တို့ကောင်းနေကစားမှာမရှိဘူးနော်အဲ့ဒီဒီ crossing တွေမလာအောင်လို့ဒီတားနိုင်မဲ့အစွန်ကစားမိုက်လည်းမရှိဘူးChelsea အဲ့ဒါတော်တော်ဆိုးတဲ့နေရာမှာပါတယ်ဒီပွဲမှမဟုတ်ဘူးဗောနော်နောက်လျှောက်ကျွန်တော်ကြီးလိုက်လို့ရှိရင် Chelsea ကဒီ attacking ဘက်မှာတော့သူက set piece ကကောင်းနေဗျာထားပါတော့ကြောင့် down gun ball တို့ဗောနော်ပြည်တယ်ဘောတွေကနေပြီးတော့ count တိုက်သွင်းတာတွေပါတယ်ကောင်းနေdefending မှာအလောက်အလုံးမဖြစ်တော့ဘူးအခုဒီပွဲမှာဆိုလို့ရှိရင်လူတန်ရဲ့ဘက်ကကျွန်တော်တို့နေတဲ့ဒီ area box ကို cross ပေးလိုက်တဲ့မျှတိုင်းကအောင်မြင်နေတာကြီးပဲဗျာနော်ဟိုဘယ်သူမှမတိုက်မိမတိုက်မိဒါမှမဟုတ်လူတန်ကစားမှတိုက်လိုက်တယ်တို့ဒါကထောင်တက်သွားတယ်တို့ဘေးချော်သွားတယ်တို့တိုင်မန်နေတို့ဒိုင်မှုတွေပဲတည်ရတယ်ဆိုတော့ချက်ကြီးကဒီ defend ကတအားကိုတိုင်ပက်တဲ့နေရာမှာပါတယ်နော်ဒီဘောလုံးကြီးတော့ကစားနေတာပဲဒါပေမဲ့တကယ်တကယ်ခန်းစစ်ကစားတော့မေးဆိုလို့ကြတယ်အစင်းမပြေတော့ဒါကြောင့်ချက်စီနေတဲ့ခန်းစစ်ကအော်သူတို့ဘောနော်တအားကိုချိဖြစ်လို့နေလို့ကျွန်တော်ယူဆရတယ်တကယ်တမ်းကဒီတက်ပို့ပြီးတော့ချစ်လို့မှုရှိနေရမှာဗျာနော်ကိုဝဲတို့ဆိုလို့ရှိရင်လည်းဘရိုက်တန်မှာလာတာဒါဖြောက်ကောင်းပြလာတာဒီစာစီတို့ဆိုလို့ရှိရင်လည်းတအားကောင်းပြထားတာဗျာဂူစတိုတို့ဆိုလို့ရှိရင်လည်းဘဲချောင်းရောညာချောင်းရောလိုအပ်ချက်မရှိအောင်ကစားပြထားတာနော်တီယာဂိုဆီဗာဆိုလို့ရှိရင်လည်းသူ့ဘေးမှာဘသူပဲဖြစ်ဖြစ်ရအောင်ထိန်းထားတာပြဿနာကဒီ၄ယောက်အတန်းကြီးကဘယ်လိုမှချစ်လို့မှုမရှိဘူးဂိုးသမားကောင်းခဲ့လို့ဒီပက်ထရိုဗစ်ကမှကောင်းမှုဆိုရင်ဒါမှမဟုတ်လူတန်ရဲ့ဘက်ကပို့ပြီးတော့အဆုံးသက်တည်ကြခင်ချက်စီရဲ့ဒီနေ့ရှုံးနေတော့ပြီဘာပဲပြောပြောနောက်ဆုံးတော့ဗျာတည်တယ်မလားဒီကျွန်တော်တို့ဒါ2023ခုသူတို့9ပွဲနဲ့ပိတ်နိုင်ခဲ့တယ်လို့ကျွန်တော်ပြောရမှာဗျာဒါ2ပွဲဆက်တိုက်ဆိုတဲ့အခါကျတော့ဗောနော်သူတို့တွေကဒါတော်လေးကောင်းပါတယ်သူတို့လည်းပဲအဆင့်10မှာပဲရှိနေသေးပေါ့ဗျာနော်အဆင့်10မှာကျွန်တော်တို့ဒီပွဲက99ရှုံးရှုံးတည်ရကြကြသူတို့တွေကျွန်တော်တို့နေနေဒါအဆင့်10က10ပဲဆိုတဲ့အခါကျတော့နည်းနည်းတော့တိုင်ပတ်တာဗောနော်ဒါ Newcastle တို့ဘာလို့ကမထက်ပြီးတော့နိုင်ဦးမယ်ဆိုလို့ရှိရင်လည်းပဲကျွန်တော်တို့ကအဆင့်10မှာပဲကျွန်တော်တို့ရှိနေဦးမှာဆိုတဲ့အခါကျတော့ကျွန်တော်နေနေလက်ရှိမှာ Chelsea ကတော့ဒီနောက်တန်းကို1-0မှာပြင်နိုင်မလားဇန်နဝါရီပြောင်းရှိမှာထက်အားပြည့်နိုင်မလားကျွန်တော်ကြည့်ရတော့မယ်โอเคဆိုတော့ညီကတို့နေနေရောဘယ်လိုမျိုးညာလဲဒီပွဲစဉ်နဲ့ပတ်သက်ပြီးတော့ Chelsea ရဲ့ဘက်မှာဘယ်ကစားမကအကောင်းဆုံးဖြစ်ခဲ့မယ်ထင်ကြလဲဆွေးနွေးကြပါဦးเนาะလက်ရှိ Mauricio Pochettino ရဲ့အခြေအနေနဲ့ရောဘယ်လိုမျိုးညာလဲဒီနှစ်ပွဲနိုင်အပြီးမှာဆွေးနွေးကြပါဦးအားလုံးကိုကျေးဇူးများကြီးပါတယ်